五个安装家是免洗的，第五个别克个我来做咯。A D 是亚苏个，哦，维达利克，维达利克，维达利克是话的 U K 呢，克比亚莫喏。给我们爷来一亩色。ဒီနေ့ယူရိုနှစ်ယောက်ကဒီမကြခင်မှာဖွင့်လွှတ်တော့မယ်စီကဘာပြတိုက်ကြီးကိုယူရိုနဲ့တူလေပတ်ဖို့အတွက်လိုက်ခဲ့ပါ Okay ဒီမြင်းကြီးတက်ရပထမတက်ရနှစ်ထပ်ကတော့ဖွင့်နေတာပြီပေါ့နော်ဖွင့်နေတာပြီဆိုတော့ကြားတိုက်ကိုဆက်ရောက်လာပြီစပြီးတော့ဘုရားရှင်စပြီးလေးလာမှလဲဆိုတော့အဲလိုအစင်လိုက်လေးလာကြည့်မယ်လေနော်ဟိုရှိအကြဆုံးအော်ဒီမှာဒီဇေဝမြူးဇီယံမှာတက်တန်းအရေးဆုံးကနေပြောပါစပြီးလေးလာမဟုတ်ဘူးလေ primate တွေပြောတာကြောက်ဖြစ်ရုပ်ကျွင်းတွေစပြီးလေးလာအဲ့တော့အားကြည့်မယ်တော့ဖြစ်ရွေးနေမှာဒီမှာစင်ရဲ့ကြောက်ဖြစ်ရုပ်ကျွင်းစင်မှာကဒါရှေးဥစင်ရှေးဥစင်လေရှေးဥစင်မျိုးသားပါနော်ဒီဘက်ကစင်နေတယ်မတူသေးဘူးသူကစင်ရဲ့ပုံစံကြတဲ့ကွဲပြားလာပြထားတယ်အဲ့တော့ဒီမှာပြန်ထားတာဒီကောင်းမှာကြောက်ဖြစ်ဟိုတော့စင်တွေစင်တွေကြောက်ဖြစ်လာစင်တွေထားဆိုလို့ရှိရင်စင်သွားတွေစင်အံ့နေလေစင်သွားတွေစင်အံ့ပြထားတာအဲ့တော့ဒီမှာပြထားတဲ့စင်ပုံလေးတွေကသူကစင်ရဲ့ပုံစံကွဲပြားတယ်ပုံစံကိုပြန်ပြီးပုံခေါ်လာတာပုံခေါ်သွားတာပုံမှန်မှာမျိုးစားရည်ထားတယ်ကိုယ်တိုင်လေးလာမှဒါလည်းခါကြလို့ရှင်တော့စာလေးတွေဖတ်ပြီးလေးလာရင်တော့ပုံပြီးတော့သိပြရပါတော့နော်ကြောက်ဖြစ်ရုပ်ကျင်တွေအားဒီဝါမျိုးစင်မှာဒါတသန်းအရင်ဆုံးပဲအရင်ဆုံးပဲအခုဒီမှာပြထားတာတော့လူတွေစင့်ကဲပြောင်းလဲလာတဲ့ evolution ပုံစံကိုပုံဖော်တာပေါ့နော်ဟောဒါပြလိုက်တော်တော်များမှဆိုရင်ဒီဟာလေးကိုအဓိကအသားပေးရလူတွေရဲ့ဘလို့ဖြစ်ပေါ်ပြောင်းလဲလာတဲ့ပုံစံလေးမိကြောင်တစ်ခုလုံးရဲ့ဟိုလွန်မဲ့တောက်ဖြစ်ရုပ်ကျင်းမရှိဘူးဗျာမရှိတဲ့ခါကျတော့သူတို့ပြန်ပြီးတူဖို့ရရှိတာရဲ့ဟာတဲ့မိကြောင်ပုံစံကိုပြန်ပြီးပုံဖော်ထားတာဟာကြောရိုးလေးတွေရှင်းမေးရိုးဒီမှာမေးဒီမေးရိုးကတော့တောက်ဖြစ်ရုပ်အောက်မေးရိုးအပေါ်ကမေးရိုးကကွန်ကရစ်နဲ့လုပ်ထားတာပေါ့နော်အောက်မေးရိုးကကြတော့ဟာပေါ်ဆိုင်ပေါ့သူ့သမိုင်းမဖြစ်ဆုံးခင်ပေါ့နော်သမိုင်းမပေါ်ခင်အစောဆုံးဖြစ်ဖြစ်တဲ့တောက်ဖြစ်ပေါ့နော်ဆောက်ဖြစ်ရှိတယ်၊ကြေးဖြစ်ရှိတယ်၊စံဖြစ်ရှိတယ်၊အဲ့ဖြစ်ပြီးတော့ဖြစ်တော့ဘာကြည့်ရမလဲနော်ဒါဆိုလို့ရှိရင်ဒါလက်ကြောက်ဖြစ်လုပ်ခြင်းဟာကတော့အစ်မခွေးကတည်းကဟာဒီတော့ဟာလက်အရင်လူတွေမပေါ်ခင်ရခင်တယ်လက်ကြောက်ဖြစ်လုပ်ခြင်းတက်တန်းတော်ကြာပြီပေါ့နော်အဲ့ဒါကိုသူတို့ပြန်ပြီးအလှဆင်ထားတာအခုကျွန်တော်တို့ဆက်သွားမယ့်နေရာကအာဒါကြောက်ခက်ကြောက်ခက်ကသူ့ဖို့ရရှိခဲ့တဲ့ပစ္စည်းတွေကြောက်ခက်နဲ့ပတ်သက်တဲ့ဟာတွေကိုပုံဖော်ပြီးတော့မှပြန်ပြထားတဲ့နေရာပေါ့ဒါဆိုလို့ရှင်ဒီတော့ခုနကတော့ကတော့တောက်ဖြစ်ရုပ်ကျင်းမျိုးလေးလာဖို့ဒီလိုနေတယ်အရင်ဦးဆုံးလေးလာတဲ့ဆုံးနေရာကတော့ဒီနေရာပဲဒါကြောက်ခက်ကိုပုံဖော်ပြသထားတဲ့နေရာကြောက်ခက်မှာလူတွေကဘယ်လိုနေကြလဲဘာတွေလုပ်ကြလဲအတို့ရဲ့နေထိုင်မှုပုံစံရှင်သန်မှုဘဝပုံစံပေါ့နော်။အာပြီးတော့ဒီမှာနောက်ထပ်ပုံဖော်တာတစ်ခုရှိရယ်ကျွန်တော်အရန်သဘောကြတာ။တရားလင်းကူတရားလင်းကူမှာတွေ့ရတဲ့ပုံစံကြောက်ခက်တော်ကဆွဲခဲ့တဲ့ပကြီးပုံစံတွေကိုပြန်ပြီးပုံဖော်ထားပြတာပေါ့နော်။အာဒါဒီမှာဒီတည်တင်တယ်ကိုယ်နိုင်ငံသားတွေတည်တင်တယ်ဟိုးအရင်ကတည်းကဒါမျိုးတွေရှိခဲ့တယ်ဆိုတာကိုအဲတရားလင်းကူကတော့ဒီလိုယူလာလို့မရတော့ဟော replica ပေါ့ပုံစံကိုပြန်လုပ်တာမတမ်းမပေါ်ခင်ကြောက်ခစ်ပြီးလို့ရှိရင်ဂျေးခစ်ဆိုတာရောက်လာတယ်ဂျေးခစ်လို့ပါရောက်ခေါ်ရလဲဆိုလို့ရှိရင်အဲ့မှာဂျေးတတူရိုင်းတုံးလေးကိုဒူးဖော်ပြီးတော့မှဂျေးလက်နဲ့တွေလှုပ်ပြီးတော့မှအသုံးချလာလို့ဂျေးခစ်လို့ခေါ်လာကြတာပေါ့နော်ဂျေးခစ်မှာဆိုတာမြေကြီးရေကူးနေလဲရှိလာပြီ
တိုက်ကြိုးရေးလောက်လာတယ်အဲပြီးတိတ်ဆန်တွေငွေလာတယ်အဲဒီဘက်မှာဆိုလို့ရှိရင်ကြေးလက်နဲ့တွေကြာတာရှိတယ်ဗျာရင်းရိုင်းတွေပါတယ်သူတို့ဒီရေပောင်းအမွေပြောမှာသုံးချလာပြီပါနော်လက်နဲ့တွေလည်းပုံပေါင်းလာပြီအော်အဲ့မှာတန်ဖြစ်မှာတွေ့ရတယ်တန်နဲ့လုထားရဲ့လက်နဲ့ဒီမှာပြထားလိုက်အဲ့တော့တန်ဖြစ်ပြီးလို့ရှင်တော့ယူကတမိုင်းမှတ်တမ်းကစဒီ803ခက်ကတမိုင်းမှတ်တမ်းမပေါ်ခင်ကဖြစ်ပါနော်ဟိုဒီ3ခက်ပြီးွားရင်တော့တမိုင်းမှတ်တမ်းကဘယ်ကစလဲဆိုပြူခက်ကနေစBC 200စုလောက်ကစတာပေါ့နော်ကျွန်တော်ကျွန်တော်ပေါ့မေ200စုလောက်ကစတာနှစ်ပေါင်းဘယ်လောက်ရှိသွားပြီလဲဆိုရှင်2000ကျော်သွားပြီနှစ်ပေါင်း2000ကျော်သွားပြီအော်အဲ့ဒီခက်ကနှစ်ပေါင်း2000ကျော်ကပစ္စည်းတွေကိုကျွန်တော်တို့ပြန်ပြီးလက်ရှိမြင်နေရဆိုတော့ကျွန်တော်ကန်ကောင်းလို့ပါဒါပြုံမှာတော့ထူးခြားတာတူပါလဲဆိုတော့ဖိုးခွယ်မှုစလာတဲ့ခက်ပေါ့နော်သူတို့ဖျားဇေဒီပထိုးတွေကိုဖိုးခွယ်လာမှာဖိုးတွေကိုစပြီးဖိုးခွယ်ရမှာဇေဒီမဟုတ်ဘူးဖျက်ကြီးကိုဒီကအွန်လိုင်းလေးကြာတာ။ဒီခေတ်ရဲ့စောလုံးဖျက်ရအောင်။ဟောဒီလိုဟိုပြီမှာပါနော်။ဒီဖျက်ကြီးကဟုတ်တယ်။ဟုတ်တယ်ပြီမှာရှိတယ်။ဖျက်ကြီး။အဲ့တော့နောက်ဒီမှာထူကြတာတခုကဘာလဲဆိုလို့ရှိရင်ကြေးခက်နဲ့တန်ခက်ကနှုတ်နံထားတဲ့အလောင်း၃လောင်းရှိတယ်။ကြေးခက်က၂လောင်းနဲ့တန်ခက်က၃လောင်းကိုကျွန်တော်တို့ဒီဘက်မှာပြသထားတာရှိတယ်။ဟောဒါကိုကျွန်တော်တို့ခက်ခက်ခဲယူလာပြီးတော့မှပြန်ပြီးထားရတာပေါ့နော်။အဲ့တော့ဒီဘက်ကအလောင်းနှလောင်းကကြတော့ဂျေးခက်အလောင်းဂျေးခက်အလောင်းလို့ဘာလို့ပြောလဲဆိုလို့ရှိရင်သူ့ရဲ့ညာဘက်မှာဂျေးလက်နှက်မြုပ်နိုင်လာတယ်။ဟိုဘက်မင်းကလေးဆိုလို့ရှိရင်လည်းဂျေးခက်ကသုံးခဲ့တဲ့လက်ဝတ်ပြောရနာသုံးဆောင်ပစ္စည်းတွေဟေးထားရတယ်။ပြီးသူတို့ဂျေးခက်တန်ခက်ကမြုပ်နိုင်တဲ့ပုံစံအတိုင်းခေါင်းရင်းမှာအိုးပါတယ်ခြေရင်းမှာအိုးပါတယ်အဲ့လိုမျိုးတော့ခေါင်းရင်းအိုးခြေရင်းအိုးနဲ့မြုပ်နိုင်လာအဲ့အကြောင်းကျွန်တော်ကဂျေးခက်ကလို့ယူဆတာ။အော်ဂျေးခက်ကချမ်းမီနဲ့မိုင်းမောမြုပ်နိုင်နေတယ်ကတော့ကျွန်တော်တို့ပြောသေးလာလား။ဒီတန်ခက်ကကြတော့အော်မြုပ်နေတဲ့ပုံစံလည်းအတူတူပဲဘာပေါ်သွားလဲဆိုလို့ရှိရင်တန်လက်နဲ့ဖြစ်သွားတယ်ပြီးသူ့ကိုဗမာရရဆိုတော့တောင်းတာမှာတောင်းတာကနေပြီးတော့မှကျွန်တော်တို့တင်လာတာအော်ဒီမှာလည်းအတန်နေကြရတယ်အဲ့ဒါကဒီကြာလာဒီအမြင်အောက်ထည့်ပူကြတယ်ဆောင်းဖက်ဒီပါပါအငှက်တန်နေရေတန်နေဒီတဲကိုဝင်လာတယ်သူကဒီလိုမျိုးပေါ့နော်ပြေုပ်ခေါ်လာတာတောက်ကူဒီ basement ကသူတို့ခုနပုံဖော်ထားတဲ့ပြောက်ွက်တွေနဲ့ကိုင်းမြောင်ဆိုပြီးတော့မှအပေါ်မြန်ရန်ကိုပြန်ပြီးပြန်လောက်ထားတာ။ဟုတ်ဒီထဲဝင်လာတယ်တကယ်ကိုဟိုတောက်ခက်ဈေးခင်းကြီးရောက်သွားတယ်လို့ခံစားရတာပေါ့ဗျာ။တန်နေပါကြား။အဲ့ဒါကတော့ဒီကတော့ဒီဝင်လာတော့နောက်ပတ်ပတ်နေဝင်လာတာပေါ့နော်။အခုဒီတော့အခြေပတ်ပတ်နေပြီးတော့ပေါ်တော့တက်မယ်။ပေါ်တော့မှပုံပြီးမိုက်တယ်ပုံပြီးအမှုပညာလက်ရညောက်တဲ့အရာအများကြီးရှိတယ်။သွားကြည့်မယ်။ပါပြထားရဲ့ပထမတက်ပထမတက်မှာကျွန်တော်အဓိကထားပြီးပြနေတာဝင်ဝင်ချင်းမှာပါတယ်ထားနေတယ်နည်းနည်းချက်အလူပညာလက်ရည်ပါတယ်ပြီးအရင်ရှေဟောင်းနည်းနည်းချက်တွေရှိရပြီးကျွန်တော်ပြနေတော့မှရှိတယ်ဆိုတာအဲ့တော့ဒီပေါ်တက်ကိုရောက်ပြီဆိုလို့ကျွန်တော်တို့ခမအူးဆုံးတွေ့ရမှာကရွှန်ခံပဲဝင်ဝင်ချင်းရဲ့ဘယ်ဘက်မှာရွှန်ခံရှိတယ်အဲ့တော့ကဲစတွေ့ရအခါမှာအရင်ကြည့်လိုက်ပါနော်မြန်မာနိုင်ငံမှာရွှန်တဲ့ရှေးဟောင်းပစ္စည်းတွေနဲ့အဓိကတွေ့ရတဲ့ပစ္စည်းတော်တော်များများပါလဲဆိုလို့ရှိရင်စာလိုက်တက်တာတွေရှိရယ်စာလိုက်ဗီဒီယိုတွေရှိမယ်စွန်းအုပ်တွေရှိမယ်စွန်းအုပ်ကတော့အများဆုံးပဲပြီးဒေါင်းလန်းတွေရှိတယ်ဒေါင်းလန်းတွေရှိတယ်အဲ့တည်းမှာမှဒီကုန်းပေါင်ခက်တိုညောင်ရမ်းခက်တိုဟာပစ္စည်းတွေလည်းရှိတယ်ရတနာပုံခက်ကပစ္စည်းတွေကတော့ပိုများတာပေါ့လေအဲ့ပြီးရှမ်းယွန်းတွေရှိမယ်ရာရှမ်းစွန်းအုပ်တွေဒါကြီးဆိုလို့ရှိရင်ရှမ်းလိုက်ရတယ်ရှမ်းစုံအုပ်ပြီ။ဘာမစုံအုပ်မဟုတ်ရှမ်းလိုက်ရစုံအုပ်ပဲ
တော့ယုံငန်းမှာနောက်ထပ်တစ်ခုထူးခြားချက်ကပါလဲဆိုလို့ရှိရင်ဒီမျက်နှာချက်တွေမှာဆွဲထားတဲ့အိုးတွေမျက်နှာချက်တွေမှာဆွဲထားတဲ့အိုးတွေအကောင်လုံးကဒါနှစ်ပေါင်း100ကျော်တက်တန်းရှိသွားပြီအာပြီးတော့ဒီတိုင်းအိုးဒီတိုင်းပြတ်ထားမျိုးမဟုတ်ဘဲနဲ့အပေါ်နေတော့မှချိန်နဲ့အဲဆွဲပြီးတော့မှမီးထည့်ပြီးတော့မှလာစင်ထားတယ်လာစင်ထားတယ်အဲဆိုရင်တော်တော်လေးရမြောက်တယ်လို့ပြောတာဒါကဒီတိုင်းကြည့်လို့ရှိရင်တကယ် decoration လုပ်ပါဘူးဒါလည်းရှေးဟောင်းကြီးနေရည်တပြည်လေးဆိုတာရှယ်လင်းဒီကောင်ကစာသင်ကဒေါင်းလန်းနဲ့စားရယ်ဆိုတာဒါဒေါင်းလန်းဒေါင်းလန်းဆိုပေမဲ့ဒါမင်းမျိုးမင်းနဲ့စားရယ်ဒေါင်းလန်းမျိုးလုံငန်းထဲမှာခိုးတန်ဆုံးတယ်တကယ်ကိုလေးလာအတင်ဆုံးဟာဒီဟာဒီလာကြီးပေါ့နော်ဟောဒီကောင်ကရွှေချောင်းကနှစ်ချောင်းရှိရယ်တထုံမှာတစ်ချောင်းရှိရယ်မော်လင်မှာတစ်ချောင်းရှိရယ်အာဒါအခုတည်းခဲ့ရဆိုလို့ရှိရင်မင်းတို့မင်းရဲ့စိန်တို့မိဖျားနေပါဘူးလို့ပတ်လှုပ်ခဲ့တာပေါ့နော်။အာသူလှုပ်ခဲ့တဲ့စီမှာအာနှစ်ကြလာတဲ့ခါကျတော့ဘုန်းကြီးเจ้าနေရာလဲထိမ့်သိမ့်မှုဒါမဖြစ်နိုင်တော့ဟာနိုင်ငံเจ้าကိုထုတ်ရောင်းမယ်ဆိုပြီးတော့မှလှုပ်တဲ့စီမှာဒါကျွန်တော်တို့ကအချိန်မီတွေ့ပြီးတော့မှဟိုဟာဝယ်ပြီးတော့မှပြန်စိတ်နေတာပြောပြီးတော့မှပြန်ပြီးတော့လေးလာပြန်ဆွေးပြီးတော့ဒီကောင်ဆိုလို့ရှိရင်နှစ်ပေါင်း100ကျော်ပါပြီတက်တန်းက1849ခုနှစ်လောက်ကဟာတည်ထားခဲ့တာပေါ့နော်။အဲ့မှာချိုးနေရာမှာစာရေးထားလေးရှိတယ်အဲ့သူတို့ရေးထားလို့ဒါရင်ဒါ1849ခုနှစ်မှာတည်ထားတာနောက်ပြန်ဒီမှာရေးရတဲ့ရွှေရောင်နဲ့အကောင်လုံးကရွှေအစစ်နဲ့ရေးထားတာပေါ့ရွှေအစစ်နဲ့ရေးထားရွှေအစစ်နဲ့ရေးထားမင်းတို့မေးရစိတ်နှုံးမိတရားကြီးပို့ခဲ့တာဒီဖောင်းလိုင်းနဲ့ဆိုလို့ရှင်အော်ဒီမှာသူက crossing လုပ်ထားလေးတော့လက်ရမြောက်တယ်လို့ပြောရမယ်ကိုဒီအိုကန်းလေးကိုယူလို့စပြီးတော့ဝင်လာပြီဆိုတာနဲ့ပထမဦးဆုံးတွေ့ရမယ်ဝင်ချင်းပါဝင်ချင်းတွေ့ရမယ်ဟိုဒီအိုးကြီးပေါ့နော်ဒီအိုးကတော့ရာဇဝင်ရှိရဲ့ဒီအိုးကဘယ်ခက်ကအိုးလဲဆိုတော့ AD 800စုကအိုးဝေသာလီခက်ဝေသာလီခက်ဆိုတာဒီပြုခက်နဲ့ခက်ပြိုင်ပေါ့နော်ဝေသာလီဘရင်ရခိုင်ဘရင်ပေါ့တီတိဓမ္မစန္ဒရာဆိုတဲ့ဘရင်ရဲ့မတူနာမည်ရေးထားတယ်မဘရမီဘရမီဘာလာဆိုဘရမီအခရာနဲ့သူကရေးထားတယ်ဒီမှာရေးထားနာမည်ပါလားအဲ့တော့ဒီအိုးကသူကနှစ်ပေါင်း6000လောက်တက်တန်းရှိသွားပြီဒီအိုးကသူကဘယ်ကနေတည်းမုဒ္ဓမပင်နေကိုရနေပြီးပင်နေအောက်ကနေပြီးတော့ပြန်ပြီးတော့ဆက်ယူထားတာပြန်တွေ့ထားတာအရင်ဟိုးတန်တဲ့အိုးကြီးပေါ့နော်အဲ့တော့ဒီအိုးခန်းကိုတစ်ပတ်လောက်ပဲကြည့်ရအောင်။ဟုတ်ဒီမှာနောက်တစ်ခုဒီအိုးခန်းမှာနောက်ထပ်ဘယ်လိုမှန်းကျွန်တော်တို့အရင်သဘောကျတဲ့ဟာကဒါအာမြန်မာလိုပြောမယ်ဆိုလို့ရှင်တော့မௌဒမအိုးပေါ့နော်။အာဟန်တာဝရီခစ်လောက်ကလေးကနေပြီးတော့မှအာနိုင်ငံခြားကို export လုပ်တဲ့အိုးအဲ့အခက်ကလေး export ရှိနေပြီ။အဲဒါလည်းမာဒဗန်ဂျာလို့ပြောလိုက်လို့ရှင်လည်းဒီတမိုင်းနဲ့ပတ်သက်တဲ့လေလူတော်တော်များများကောင်းကောင်းကိုသိတယ် quality လည်းကောင်းတယ်ဆိုပြီးတော့မှသိထားကြတာပေါ့နော်။အာမလား။ဟာဒါငွေတယ်ပစ္စည်းတွေကိုထားရတဲ့ခံပါနော်ငွေလက်ရည်ငါငွေရဲ့ဘောချာငွေတယ်ပစ္စည်းတွေကိုမှဒီထည့်ရတဲ့ဗီဒီယိုတွေကလည်းရှင်းအောင်ဗီဒီယိုတွေပဲရှင်းအောင်ဗီဒီယိုတွေနဲ့ကိုရှင်းအောင်ကြည့်ရခဲ့တာငွေရဲ့တော့ထရီထူးပြောကြမလို့သူ့လက်ရည်ကိုလက်ရည်အများမိုက်လဝက်လက်စားတွေတမိုးကြီးပစ္စည်းထားတဲ့နေရာကိုကျွန်တော်တစ်ချက်တစ်ကြည့်ပြီ။အော်သွားတဲ့လမ်းမှာအခုပါထူးကြရတယ်လည်းရုပ်သေးလေးတွေ။ခင်းလူရဲ့ primary ပေါ့ဘာလို့အန်သွားခင်းလူရဲ့အန်သွားမတန်မှတကယ်ကိုရှားပါပြီးတော့ပိုးရမ်းတန်ဘူး။ဒါမျိုးကိုကုမြန်မာပြည်ရဲ့နော်ပြားတိုက်ကြီးမှာမြင်ရတာတကယ်ကိုကိုမျိုးတို့ပါဒီကွာပြလိုက်မှရှိရဲတစိကောင်းနေစုဆောင်ထားတဲ့ session ပေါ့เนาะအာနိုင်ငံမောင်းတရာကျော်လောက်ကတစိကောင်းနေကိုစုဆောင်ထားတယ်ဒီနေ့ခေတ်တစိကောင်းနေမဟုတ်ဟိုရှေ့ဟောင်းတစိကောင်းနေလည်းအများကြီးပါအာဒီတဲမှာမှာကျွန်တော်အဓိကထားပြီးပြောချင်တာကဘာလဲဆိုလို့ရှိရင်မြန်မာနိုင်ငံရဲ့တစိကောင်းနေအကြောင်းမြန်မာနိုင်ငံရဲ့တစိကောင်းနေက
ဘယ်ခက်ကနေစပြီးစုဆောင်းထားရလဲဆိုလို့ရှိရင် 1824 ဟိုဒီကိုလိုနီခက်ပေါ့နော်မြန်မာနိုင်ငံအောက်ပိုင်းနေတိန်းဒီအာအိန္ဒိယဟိုအိန္ဒိယပြည်နယ်တခုအနေနဲ့ရှိတဲ့အချိန်ကလေးကနေစပြီးတော့မှစုဆောင်းထားတာဘယ်ကြီးလဲဆိုလို့ရှိရင် 2010 ထိကိုတွေ့အောင်နော်ခုမြန်မာဖြစ်ပါဒါအရင်အိန္ဒိယဘာမာဆိုတဲ့အချိန်လေးတခုတည်းပဲရှိသေးတယ်အချိန်မြန်မာပြည်ကတည်တန့်ဟောမဖြစ်သေးဘူးပြည်နယ်တခုအနေနဲ့မဖြစ်သေးဘူးကိုလိုနီခက်မှာတော့မှအဲ့ကလေးကတသိကောင်းနေအဲနောက်တစ်ခုကဂျပန်ခက်ကတသိကောင်းနေဂျပန်ခက်ဆိုတာမြန်မာနိုင်ငံကိုဟိုဂျပန်နေဝင်လာတာတစ်နှစ်ကျော်လောက်ပဲရှိလိုက်တယ်အဲအဲ့မှာမှဂျပန်တုံးကလေးတသိကောင်းနေဂျပန်စာရင်းနဲ့တသိကောင်းနေဆက်ဆက်ကရရှိခဲ့တဲ့စိတ်တွေရှီဟောင်းပစ္စည်းနေနဲ့ပြန်လဲထင်နေတာတချို့ကြတော့လဲသူတို့လိုမယ်ကွန်ပျူတာနဲ့စိတ်အေးပျောက်ဆုံးပျက်စီးသွားပါဘောနော် generation တခုနဲ့ဂျပန်မှာပျောက်ဆုံးပျက်စီးပြီးတော့မှပျောက်သွားတဲ့ဟာတွေကိုကျွန်တော်ဒီမှာပြန်ပြီးတင်ဆက်ထားတာဟုတ်ပါဟာဆိုယူချင်မယ်ပခုံးပေါ်ပခုံးပေါ်တင်ဆက်ထားတယ်ဒီကောင်လေးကတံမိုးထားတဲ့လူတွေအတွက်ဆိုလို့ရှိရင်အရောက်တံမိုးရှီရှီဟောင်းပစ္စည်းတခုနဲ့မဟုတ်ဟိုကုန်ဒူးဆောင်တစ်စိတ်ဖြစ်တဲ့အတွက်ကြောင့်မတိုင်းပြည်ကိုတခုလုပ်ပေးခဲ့မှလာတဲ့ဒါမျိုးတွေရောရမှာကျူကတံမိုးကဒီ kg ကိုဒေါ်လာ1000ကျပ်ပေးရတယ် 1 kg ကိုဒေါ်လာ1000ကျပ်ပေးရတဲ့ပစ္စည်းမျိုးပေါ့နော်အဲ့ဒါတိရ VNN နေဆိုလို့ရှိရင်စေးဘက်ဝင်နေဆိုပြီးတော့မှအရန်ကိုယူသွားတာကြမ်းကြုံဟုတ်ကောမျိုးသုံးပြောက်ွက်လူမျိုးပါဖြစ်သွားပြီဒါကကျွန်တော်ဟိုအရင်ခေတ်ကတည်းကကြမ်းကြုံတွေကိုတို့ဟိုပုံဖော်ပြီးတော့မှထွေးထုတ်ထားတဲ့ပစ္စည်းတွေဆက်ပြန်လဲစုဆောင်ထားတာကြမ်းကြုံဟာထူးဆန်းတာတခုကစင်စွဲလိုမျိုးခေါင်းပေါင်းမဟုတ်ဘူးသူကအဖိတ်ပုံမှန်တိုင်းဆိုလို့ရှိရင်ဒါကမိကတတားထဲမှာထဲတဲ့ပြီးတော့မှဘယ်လိုပြောမလဲခင်းလေးဆောက်ချောက်တာပေါ့နော်အားပြည်သူကြည့်လို့မရပါဘူးเนาะကင်းဝင်မင်းကြီးရဲ့လရေမှုအစ်စ်တို့က certification ရယ် certificate ဆိုတာဒီဘက်မှာကျွန်တော်တို့ဟိုဂျမ်ဘောမိကတတားပေါ့ရင်ရမှုကြီးထားလာနေပါတော့ကျွန်တော်ခင်းလေးဆောက်ချောက်ခွင့်ဆိုပြီးမှချလာပြီးရ certificate လည်းရှိရယ်အဲ့ဒီ certificate ကိုလည်းဒီမှာပြန်ပါရပါဘူးတို့နိုင်ငံတိုင်းနိုင်ငံတိုင်းမှာတမိုးရှည်ရဲ့ရှီဟောင်းရည်ကြီးမှုလေးရတော်တော်များများကဘာသာရေးနဲ့သက်ဆိုင်တဲ့ပစ္စည်းဖြစ်နေရများတယ်။ဒါဘာလို့လဲဆိုတော့ဘာသာရေးဆိုလူတွေကအထွတ်မြတ်ထားပြီးအောင်ပို့ပြီးထိမ့်သိမ်းစောက်ရှောက်ကြတော့ဘောနော်။အခုကျွန်တော်တို့ဝင်လာတဲ့အခန်းကဇေကဘာမ ్యూ ဇီယံရဲ့ကျော်ဘာသာရေးနဲ့ပတ်သက်တဲ့ဖျားတွေကိုထိမ့်သိမ်းထားရှိတဲ့အခန်းဖြစ်တယ်။ဒီဖျားဆိုလို့ရှိရင်ကျွန်တော်တို့နိုင်ငံညာနေတော့မှပြန်ပြီးဒီပြန်လဲပင်းဆောင်မှုမှာပူဇော်ထားတာမြန်မာနိုင်ငံနေပြီးတော့မှထွက်သွားတာကြာပါပြီ။အနိုင်ငံညာပြတိုင်းမှာပြထားတာဘယ်လောက်ပေးထားလဲဆိုလို့ရှိရင်ဒေါ်လာပေါင်မော်နစတာလင်ပေါင်6000ကျော်ပေးပြီးမှကျွန်တော်ပြန်ဝေထားရတယ်။အဲပစ္စည်းတမျိုးဟိုရေဒီယိုကာဗွန်နဲ့လုတ်ထားပြီးသားသူ့ရဲ့သက်တမ်းဘယ်လောက်ရှိပြီလဲဆိုရင် 1959 ကစတဲ့စီမှာနှစ်ပေါင်း 1000 ကျော်သက်တမ်းရှိပြီ။800စု900စုဆိုပကံခက်လောက်တော့ဖြစ်နိုင်တယ်လို့ကျွန်တော်ယူဆတယ်။အဲဒီမှာသူ့ရဲ့ certificate တွေပါတယ်အပြည့်စုံဟုတ်ရှိပြီသား။ဝေထားတဲ့ဈေးပြန်ပြီးတော့ပင့်ထားရသေးပါတော့။ကံကောင်းလို့သာကျွန်တော်တို့မျိုးပတ်စံပေးပြီးတော့မှပြန်ဝယ်လို့ရတာပေါ့နော်။ကျွန်တော်တို့မသိပဲပျောက်ဆုံးပျက်စီးသွားတဲ့အဲဟာတွေသူများလက်ထဲရောက်သွားတဲ့ပစ္စည်းတွေလည်းအများကြီး။အဲဒါကြောင့်ဒီလိုမျိုးထိန်းသိမ်းဆောက်ရှာဖို့အမှန်တမ်းအရေးကြီးတာ။
ငယ်ကိုနိုင်ငံမှာဒီလိုကြတဲ့ကြီးရှိလာတယ်ဆိုတော့ကုန်ယူတယ်ဝန်တာတယ်ပေါ့နော်ဟိုဒီမျိုးကျွန်တော်ပြလိုက်ဟိုဖွင့်ထားရဲဆိုတော့ကမြန်မာနိုင်ငံမှာလည်းကျောင်းနိုင်ငံတွေမျိုး history ရှိတယ်အမှုပညာလက်ရာရှိတယ်ဆိုတော့ဟိုကုန်ယူနိုင်အောင်လို့ကျွန်တော်တို့ကအားလုပ်တာကိုတမိုင်းကိုပေါ်ထုတ်တယ်ဆိုတဲ့သဘောမျိုးပါအဲ့တော့လာရောက်လေ့လာဖို့အကြံပေးချင်ပါတယ်အရင်လဲစိတ်ဝင်စားဖို့ကောင်းတယ်ကျွန်တော်တို့ရဲ့အစဉ်လာကောင်းတယ်ကိုလည်းအများကြီးပြန်ပြီးလေ့လာလို့ရပါတယ်ဝင်ကြီးကတော့ပုံမှန်လူဆိုလို့ရှိရင်တော့တယောက်ကို5,000မြန်မာနိုင်ငံသားဆိုလို့ရှိရင်တယောက်5,000နိုင်ငံခြားသားဆိုလို့ရှိရင်တယောက်ကို10,000ပေးရမှာပါအကြောင်းသားတွေအနေနဲ့လာရောက်ပြီးလေ့လာခြင်းနဲ့ဆိုလို့ရှိရင်တော့အကြောင်းတွေအနေနဲ့ excursion တို့မျိုးလေ့လာရေးခေတ်ထွက်လို့မျိုးဟုတ်ကောလာရောက်လေ့လာလို့ရတယ်အဲ့အတွက်ဝင်ကြီးပေးစရာမလိုဘူးပြတိုင်းနဲ့ပဲအရင်ညှိနှိုင်းပြီးဆက်သွယ်ဖို့ပဲလိုပါတယ်အဲရဟန်းတန်ခါတော်ဆိုလို့ရှိရင်တော့ဝင်ကြီးခါမဲပါဒီဟာကဟိုပထမတန်နေတူတော်ပါမြင်းကြီးတန်းရဲ့ပထမတက်ကိုဖွင့်လှစ်ထားတာပါအပေါ်မှာနောက်ထပ်နှစ်ထပ်လာဖို့ဖြစ်ပါသေးတယ်အဲ့တော့ဒီ order ကြီးထပ်ပြီးွားလို့ရှိရင်ဒီချက်မကတဲ့မြန်မာလက်မှုပညာတွေရှေ့ဟောင်းပစ္စည်းတွေကိုပကြီးကားချက်တွေပကြီးကားတွေလာပကြီးကားတွေပြင်ချားအဲ့လားချားဟိုင်လည်းအများကြီးရှိပါသေးတယ်ဟုတ်ပါဘူးဒီကောင်ကကျွန်တော်တို့ခရီးပင်မင်္ဂလာတော်ဟိုအိမ်ရောမင်္ဂလာတော်ဥယျာဉ်အိမ်ရာဒီမှာတည်ရှိတာပေါ့နော်ခရီးပင်နမကြီးပေါ်မှာပဲတည်ရှိတာပါအာမင်္ဂလာတော်ကောက်ခွင့်ရဲ့အရှိတက်တယ်မှာရှိပါတယ်အခုလိုမျိုးကြားလိုက်ပြီးဒီကိုဟိုမခွင့်လက်ခင်ပါပေါ့နော်အကျိုးခံစားလို့ရအောင်ဒါပေမဲ့ MC လည်းကျေးဇူးတင်ပါတယ်လေးလာခြင်းတဲ့သူတွေလည်းဒီကနေ့တစ်ဆင့်အများကြီးဟိုအခြေခံချက်တွေလေးလာလို့ရမယ်လို့ပြောလဲပါတယ်ရှင်အဲ့တော့ကျွန်တော်တို့ဒီနေ့ဒီ season ကဒီမှာပဲပြန်ဆုံးပါပြီအားလုံးကိုကျေးဇူးတင်ပါတယ်တဒါ